တန်ပွဲဆိုတဲ့အတရာစိတ်ထဲရောက်နေတော့တခြင်းကိုခတ်တဲ့တခြင်းပဲအစဉ်ပြေမဲ့ထင်ပြီးတော့တခြင်းကိုရွှေ့လိုက်နေရပေါ့နော် So the navy men day ရေမခေါ်နေကိုချာလာအယုံညာလွယ်လို့ညာနေဒီတခြင်းညီမလေးကရွေးချယ်မှုမှန်ကန်တယ်လို့မှပြောစင်တယ်အမရန်ဝမ်းသားတယ်မနော့ပြီးခဲ့တဲ့ဘက်ကညီမပြုံမြင်တင်တာပေါ့နော်ဘာပဲဆိုညီမလေးကအရင်ကဖန်နေတယ်ပေါ့နော်ပြီးတော့ကိုကလည်းအမလေးနည်းနည်းလှုပ်ထားတော့ကိုပြုတ်ပြီးပဲထင်ခဲ့ရပါဘောနော်နားရဲဆွဲနေနိုင်တဲ့တခြင်းမျိုးလေးတွေကိုဆိုပြီးပါလို့လာပြီးတော့အကြံပြုကြရတယ်ဘောနော်ဟုတ်ညီမအဲ့ဒီအတွက်လည်းဒီတစ်ပတ်ကိုလည်းအကောင်းဆုံးပြင်ဆင်နေပါတယ်ညီမကြိုက်တာတစ်ပိတ်သက်ပို့ပြီးကြိုက်တဲ့တခြင်းမျိုးလေးကိုလည်းညီမအစစပြီးတော့ယူချက်ပါတယ်ဘောနော်အာညီမဒီတစ်ခေါက်တော့တခြင်းမျိုးပေါ့နော်အရင်တည်းကအရန်ကိုကြိုက်ခဲ့တဲ့တခြင်းလေးဖြစ်ပါတယ်အန်ဒီမေဆွေရဲ့ဟိုအိတ်ဆေးမရှိဆိုတဲ့တခြင်းမှာအဲတေးရတော့အဲဆရာကြီးသူခမိန်နိုင်ဖြစ်ပါတယ်ငကိုအတန်ကောင်းပြီးဖြစ်ပေမဲ့မှုကောင်းဖို့နဲ့ခံစားသက်ဝင်မှုကောင်းဖို့ကျမတို့ကအထူးတင်ကြားပေးတယ်ဆိုပေမဲ့လည်းထန်တဲ့မှန်တဲ့လိုတဲ့ခါမှာသူ့အတန်နဲ့လိုက်အောင်လို့ကျမတို့ပြောပြပြီးတင်ကြားပေးထားပါတယ်ပြောတဲ့အတိုင်းသူလုံနိုင်မယ်ဆိုတော့ဒီတပတ်ကိုသူကောင်းမှုဆိုတာကြော့ဖြစ်နိုင်ပါပါသူပြောင်းထားတဲ့ဒီ version လေးပေါ်မှာသူ့ရဲ့နောက်ဆုံးသူ highlight လုပ်ထားတဲ့နေရာလေးရှိတယ်အဲ highlight လုပ်ထားတဲ့နေရာလေးမှာအဲ့အတန်ချိန်ပြတ်တဲ့အချိန်ထိသူဆွဲထားပြီးတော့အဲ့လိုအရန်ကောင်းကောင်းမွန်မွန် in နဲ့အားနဲ့ပြပြဝါဆိုနိုင်လို့ရှိတယ်ကျန်ဒီလူချင်းကသူ့တက်ကအေးဆေးပါပဲဟုတ်ကအနီမစီဆိုရဲ့အပုံစံမျိုးလေးကိုပေါ့နော်ကိုမြဲတဲ့နားထောင်ပြပြီးတော့အဲ့တချင်းပုံစံလေးတိုင်းပေါ့နော်ဒီတချင်းလေးပေါ်မှာမဲခန်းစားတဲ့ဝင်မှုကောင်းကောင်းနဲ့ပြိတက်ရင်လည်းရအောင်အဲဆိုပြပါမယ်လို့ပြီးခဲ့တဲ့ဘက်ကညီမမရောက်ခဲ့သမျှအိုဒီတစ်ခါတော့တိတိကျကျလေးညီမယူစားပြီးတော့ပြိတက်ရင်ဘက်တွေတရားရခိုင်တို့အပြည့်ဟန်ရပါစံအပြည့်ထည့်ပြီးနိုင်အောင်ယူစားပါမယ南水地所到沿高马的北端面南水的老口的面的亲密背包我看不见接着这马人 OK 等你也在高端那他们接着我看不见更有叫稍微表背包我看不见好的亲的包嘛苏人苏罗县这卡里加了对这个龙里嘛这边里是的然后哎这边里的不比较龙米的哈里可以算呢
ဟိုတချင်းဆိုတာတော့ကောင်းပါတယ်ကျွန်တော်တော့ငငယ်တော့ရီစားကိုသွားတရိယာโอเคขอตั้วมั้ยบ่ขอตั้วมั้ยบ่เจซุดิมาริโกကိုရလေးပြောပေးပါဦးခင်ဗျာဒီမလေးဆူထားတာတော့ပြောစရာမလိုဘူးတတော်ကိုကောင်းပါတယ်အစီတောင်းတာလေးတွေရောအစီလေးပြီးပါဆိုတာလေးခံစားချက်လေးတွေပါတယ်မျိုးလုံးနဲ့ကိုမြင်တယ်မျိုးလုံးနဲ့မှမြင်တဲ့အတိုင်းအိုက်တင်လေးရလေလိုက်လုံးနေတယ်အဲ့တော့ညီမလေးဆူတာနဲ့ performance ဟန် important ကိုလိုက်ဖက်ပါတယ်ပြီးတော့နောက်ဆုံးအချက်လေးရလေတတော်နားထောင်ကောင်းတာပဲသိဆူတတ်တာပဲညီမလေးတော်ပါတယ်ကျေးဇူးပါဟုတ်ကဲ့အကဲပြောပြပါဦးခင်ဗျာအဲအဲ့ဒီလိုဒီလိုဆိုဟန်လေးတွေဒီလိုမိန်းကလေးငငယ်လေးတွေဆိုလို့ရှိရင်ဆရာမျိုးကျော်မြန်ဟာတိတ်ပျော်တာပဲတိတ်ပျော်တာပဲဒီညသူတိတ်ပျော်သွားပြီဘာပြောမသိဘူးကိုမျိုးကျော်ဟာကြိုက်တယ်မလားဆိုတာလေဟိုတချင်းဆိုရဲမြောင်ချင်းဆိုရဲတချင်းဆိုရဲမိန်းကလေးတိုင်းယောက်ျားလေးတိုင်းကိုကျွန်တော်ကအရန်ချစ်တာပါဟာတကယ်ပြောဘူးပါတယ်အငယ်တိပါတယ်ကိုမျိုးကျော်ဟာမြန်မာနိုင်ငံမှာဂီတဘက်မှာခိမီအောင်တီထွင်ဖန်တီးတဲ့ပညာရှင် तू ကဒီလိုလေးလေးဆိုရင် तू ဘလို့စိတ်ကူးနဲ့ပို့ပြီးနာမည်ကြီးအောင်ဖန်တီးမယ်ပါမယ်ဆိုတော့ तू ကောင်းနေမှာတွေ့ထားပြီးသားဟာအဲ့ဒီပညာရှင်ရှားတယ်ဟာမိန်းကလေးတွေလည်းချစ်တတ်ပါတယ်အငယ် yes ပြေးပါတယ်နန်းရွှေကြီးကဒီတချင်းလေးကိုတမျိုးတပါးသာနားထောင်လို့ကောင်းအောင်လှုပ်သွားပါလေတရုတ်ဆောင်တာလေးတွေထဲ့တယ်ပြုံပြုံလေးနဲ့တီဆိုဟန်လေးတွေဟိုတော်တော်များများလဲဒီတချင်းကိုဆိုပြစ်နေကြပြီးပါပြီဒီတေဂီတာလောကမှာဒါပေမဲ့သမီးကလည်းထပ်ပြီးတော့ကောင်းအောင်လှုပ်သွားနိုင်တာကိုချီးကျူးပါတယ်နော်ကြည့်ကြည့်ပါလေတခုလေးပဲပြောချင်တာကွယ်ဒါအန်ကဲအကြိုက်ပေါ့သူ့ရဲ့ original ကကွယ်အဲ shaking steven သူဆိုထားတာပါအိုးအိုးပထမအိုးကအတန်ဖြတ်အိုးအိုးချစ်သူရေဒီလိုလေးရှိတာဟုတ်ဒါလေးကတော့အန်ကဲကမျောလင့်တာပေါ့နော်တမီးကရိုးရိုးလေးပဲမိန်းကလေးပါတာပါဝအိုးအိုးချစ်သူရေဒီလိုသွားတာဟုတ်နော်အဲဒါလေးတခုပါပဲတမီးဖန်တီးတာတွေတော်ပါတယ်ကြည့်ကြည့်ပါလေကျေးဇူးပါငယ်ဟုတ်ကဲ့မတင်စာပြောပြပါဦးခင်ဗျာမာရဒီနေရာမှာနေပြီးတော့မြန်မာလေးဆိုရင်ဒါ၃ယောက်မြောက်ပေါ့နော်ကြည်ရင်လည်းအားလုံးကိုမဂုံယူပြီးတော့သဘောတွေကျအားပြီးပီတိတွေဖြစ်နေတာရှေ့ကပြိုင်သွားပြီးရဲ့မောင်လေးညီမလေးဆိုရင်လည်းဒါmusician တွေဖြစ်တယ်နားလည်ကြတယ်တီးနိုင်ကြတယ်အတန်ဒီကြောင်းသိရဲ့မြန်မာလေးဆိုလည်းမဘာတတိထားမိလဲဆိုတော့ညံကောင်းလွန်းနေဘယ်နေရာမှာတွေ့လိုက်လဲဆိုတော့လာထိုင်ရမယ့်နေရာလေးမှာပြပြလေးထိုင်နေပြီးတော့အဲ့ဟုတ်တယ်ညီမလေးရမ်းတက်ရက်တယ်ထိုင်တာလေးကလေတော်တော်ကျင်နေဘာမှမပြောအဆင်ပြေတယ်အဲ့ပြီးရင်ထားမယ့်အချိန်မှာသိနေတယ်နော်စိုးနေတဲ့ချိန်ထဲမှာပဲစိုးနေတဲ့ချိန်မှာပဲဒီအချိန်မှာထိုင်ရမယ်ဒီအချိန်လောက်ဆိုထားပြီးတော့နောက်ကိုလှည့်သွားရမယ်ဘာလို့ဆိုကင်မရာထွက်လာရမယ်လေဒါတွေအကုန်လုံးညီမလေးတို့ခေါင်းထဲမှာထည့်ထားနိုင်တဲ့အရေးချင်းဆိုတာမနှဲဘူးဒါတိတ်တန့်မှုရှိရဲ့ဒါကအရန်အရေးကြီးရလိုအပ်ပါတယ်ဒီပြိုင်ပွဲအတွက်လေဆိုတော့ညီမလေးကလည်းညံကောင်းလုံးတဲ့သူတွေတည်းကတယောက်ဖြစ်တယ်ဆိုတော့မှတချင်းကိုနားထောင်ရလဲစင်ပြေတယ်နည်းနည်းချင်းလိုအပ်တာလေးရှိတာလွဲလို့အမသဘောကျတယ်ပလီတာလေးလဲကြားလိုက်တယ်တချင်းအရှိပိုင်းပါလေဆိုတော့ညီမလေးဗုဒ္ဓင်းအများကြီးရပါစေနော်ကျေးဇူးပါမတိသာတိုင်းရီအားလုံးကျေးဇူးများကြီးတင်ပါတယ်ခင်ဗျာညီမလေးဗုဒ္ဓဘုပြောရအောင်ခင်ဗျာမြန်မာတို့ကိုကြည်ရှုအပ်နေကြတဲ့ပရိသတ်များခင်ဗျာနန်းရွှေရီကိုပုံပေးခြင်းနဲ့ဆိုလို့ရှိရင်တော့နန်းရွှေရဲ့ဖုန်းနံပါတ်က1ဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်ကလည်း1တခုတည်းကိုတော့ရိုက်နှိပ်ပြီးတော့7777 7လေးလုံးစီကို SMS ပေးပို့ရမှာပဲဖြစ်ပါတယ်ခင်ဗျာ Already 2ဖုန်းလိုင်းတစ်မျိုးတည်းနဲ့သာပေးပို့နိုင်မှာဖြစ်ပြီးတော့ SMS အရေးအတွက်အကန့်အသတ်ရှိပေးပို့နိုင်ပါတယ်MNTV မြန်မာ Adult Application ကနေလည်းပို့ပေးနိုင်ပါတယ်ခင်ဗျာ SMS နဲ့ Application ပို့ပြီးဒီနှစ်ခုစလုံးကိုအချိုးကျစီစဉ်တွက်ချက်တာဖြစ်လို့ဒီနှစ်ခုစလုံးကနေပို့ပေးကြဖို့မမေ့ပါနဲ့ခင်ဗျာနန်းရွှေရီအတွက်ဖုန်းနံပါတ်ကအင်္ဂလိပ်ကနေ1ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ညီမလေးပို့ရအများကြီးရပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာဆက်လက်ပြီးတော့